Hi အားလုံးပဲမင်္ဂလာပါSai Saiပါဘာပြောရမလဲမသိကျွန်တော်ဒီခု semester break ဆိုတဲ့အတိုင်းအားနေရတခြားလူတွေကိုပေါ့နော်ကျွန်တော်ရဲ့ experience တွေကျွန်တော်ရဲ့ knowledge တွေကို sharing ပြလုပ်ပေးခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ video လေးကိုရိုက်ဖြစ်တာဖြစ်ပါတယ်ဒီရဲ့ video ထဲမှာပါတဲ့အကြောင်းအရာမပြောခင်ပေါ့နော်ကြိုပြီးတော့စကားပလင်ခံထားပါမယ်ကျွန်တော်ဒီvideo ထဲမှာပြောမယ်အကြောင်းအရာထဲကပါတဲ့ career ပေါ့နော်အဲ့ဒီ career မှာကျွန်တော် professional မဟုတ်ပေါ့နော်ကျွန်တော်အဲ့ career ကိုရှောင်လန်းတဲ့အချိန်တုန်းကကျွန်တော်ခဲ့တဲ့အတွေ့အကြုံလေးတွေကိုဘ ഹു တုတအနေနဲ့မျှဝေပေးခြင်းုံတသက်ပဲဖြစ်ပါတယ်ပေါ့နော်အမှားယွန်းတခုခုပါသွားရဲဆိုလို့ရှိရင်ဒီခံခွင့်ပြီးတော့နားထောင်ပေးပါလို့ကြည့်ပေးပါပေါ့နော်ဟုတ်ကျေးဇူးတင်ပါတယ်ဒီနေ့ပြောမယ့်အကြောင်းအရာကတော့ကျွန်တော်ဒီမြန်မာပြည်မှာcabin crew ရှောက်ခဲ့တဲ့အတွေ့အကြုံကိုကျွန်တော်မျှဝေပေးချင်တာဖြစ်ပါတယ်တော်တော်များများကျွန်တော်ကိုပေါ့နော် cabin crew ရှောက်ခဲ့ရဆိုတော့မယုံဘူးပေါ့နော်ဟုတ်လားလေမောင်ပေါ့အဲ့ဆိုလို့ရှိရင်လေမောင်ရှောက်ခဲ့တာပေါ့ဟုတ်တော့လည်းဟုတ်ပါတယ်သူတို့အနေနဲ့လည်းအံ့ဩခြင်းစရာလေးကိုနော်ကျွန်တော်ကအပြင်မှာအဲ့လိုပူပူသေးလေးပေါ့နော်အံ့ဩကြရပေါ့နော်ညသွားအဖြစ်သူတို့တွေကကျွန်တော်အဲ့လိုចောင်းစရာအဲ့လိုမျိုးစာတင်တဲ့ဆရာပေါ့နော်အဲ့လိုမျိုးပဲမြင်တာဒီမြန်မာနိုင်ငံမှာရှိတဲ့ airline တွေထဲကကျွန်တော်ဘယ် airline တွေရှောက်ဖြစ်ခဲ့လဲဆိုလို့ရှိရင်မြန်မာ Airways International မြန်မာ National Airline Air KBZ မဲနာဘုံ Airline ကိုရမ်းမြန်မာ Airline နဲ့ရန်ကုန် Airways ပေါ့နော်အခုတော့ Airline ပေါ့နော်ကျွန်တော်အများဆုံးရှောက်ခဲ့ဖို့တဲ့ airline ဆိုလို့ရှိရင် MAI နဲ့ AKBZ ပေါ့သူတို့ကလည်းလင်းနေများတော့ခဏခေါ်တဲ့ interview တော့ကျွန်တော်ကြုံခဲ့တဲ့အတွေ့အကြုံလေးတွေကိုကျွန်တော်ပြန်ပြီးတော့မျှဝေပေးတာဖြစ်ပါတယ် based on my experience ပထမဦးဆုံးအနေနဲ့ဒီ interview တွေဖြစ်မယ်ဆိုလို့ရှိရင်ဒီ career အကြောင်းကိုကောင်းလေးနဲ့ဆက်သိထားဖို့လိုအပ်တယ်ပေါ့နော်ဒီခုချိန်မှာဆိုလို့ရှိရင် airline တွေကအပြိုင်ဆိုင်ခေါ်ကြရပေါ့နော် engineer တော်တော်များများလည်းဒီရဲ့ career ကိုအရင်ကြိုက်ကြပေါ့နော်စိတ်ဝင်စားရပေါ့နော်ဒီ cabin crew တယောက်ကပေါ့နော်အရန် glamorous ဖြစ်တာပေါ့နော်ဖြစ်ပါတယ်ဒီရဲ့နောက်ွယ်မှာ prepare လုပ်ရတဲ့အဟာတွေကိုတော်တော်များများသိမသိကြဘူးပေါ့နော်ကျွန်တော်တော့ဆိုလို့ရှိရင်ပြပေးမဲ့လူတွေမရှိဘူး internet ဆိုတာလည်းအရင်က line အရင်မကောင်းပါအဲ့တော့ဒီစာအုပ်တွေကနေဖတ်လက်လန်ပြီးလို့လုပ်ရတယ်ပေါ့နော်တင်တန်းဆိုတဲ့ဟာကလည်းတစ်ခုနှစ်ခုအဲ့လောက်ပဲရှိရပေါ့နော်ကျွန်တော် join ဖူးတာတွေတစ်ခုတော့ရှိရပေါ့နော်အဲ့ဟာအခုချိန်ထိဖွင့်နေသေးရပေါ့နော်ကျွန်တော်အမြင်အရအဲ့လိုတင်တန်းကြောင်းနေရာလေးမလိုအပ်ဘူးလို့ကျွန်တော်ထင်တယ်ယထာလာနဲ့ခဏလေးတော့ငယ်ချင်းတယောက်ဆိုလို့ရှိရင်သူဆိုဘာတင်တန်းကြောင်းမှမတက်ဘူးသူကလည်းသူလေးလာပြီးတော့ဒီ cabin crew တယောက်ဖြစ်အောင်စူးစမ်းခဲ့ပေါ့နော်အများကြီးပြင်ဆင်ဖို့လိုအပ်တယ်ကျွန်တော် Facebook တွေမှာဆိုတွေ့ရတယ်လားဘာလို့ stupid dumb question တွေမေးကြရလဲ cabin crew တယောက်ဖြစ်ဖို့အတွက်ပတ်စံဘယ်လောက်ကုန်လဲတော့ part time လုပ်လို့ရလားဒီ post out တွေ stupid dumb comment တွေမှန်ကြရပေါ့နော်အရင် awkward ဖြစ်တယ်ကွာဒီခုခေတ်ဆိုလို့ရှိရင်ကွာ internet တွေအရင်ကောင်းတဲ့ခေတ်ကွာ online ကနေပြီးတော့အများကြီးရှိရရှာပေါ့နော်ကျွန်တော်တော့ဆိုလို့ရှိရင်10နှစ်လောက်ရှိမှတယ်10နှစ်အတွင်းမှာ15ခါလောက်ရှိမှတယ်ကျွန်တော်ရှောက်ခဲ့တာမဖြစ်တာလည်းကောင်းပါတယ်ဖြစ်လို့ရှိရင်ကျွန်တော်အဲ့ live မှာပဲမျောနေမှာပေါ့နော်ခုဒီနေရာတော့ရောက်လာမယ်လို့ကျွန်တော်မထင်ဘူးပေါ့နော်အဲ့ဒီ carrier မကောင်းလို့ပြောရမှာမဟုတ်ဘူးเนาะ pros and cons ဆိုတာအများကြီးရှိရပေါ့နော်ဒွန်တွဲနေရပေါ့နော်နောက်ဆုံးအနေနဲ့ပြည်တွင်း airline တွေကများသွားအဖြစ်အဆင့်4ဆင့်လောက်ရှိရADCV တင်တာနဲ့ဆိုရင်9ဆင့်လောက်ရှိရပေါ့နော်9ဆင့်လောက်ကလေတလခွဲလောက်ကြာတယ်စိတ်ရောလူရောမှန်နေပေါ့နော် resilient အားကောင်းဟိုကြိုပြီးတော့ပြင်ဆင်ထားတာပိုကောင်းတယ်ပေါ့နော်ကျွန်တော်တို့ airline တွေကဒီအလုပ်ခေါ်စာတွေတို့ကျင်းညာပြီကွာအဲ့အလုပ်ခေါ်စာတွေမှာပါတဲ့ requirements တွေအကုန်လုံးကွာလေ့လာထားကွာသိသိချာမှတ်ထားပြီးမှသွားလျှောက်တာပိုကောင်းတယ်ပေါ့နော်တချို့ဆိုရှင်ဒီနေ့ပဲပို့စင်တယ်မနက်ဖြန်ဆိုသွားလျှောက်ပြီးအဲ့လိုမျိုးကြီးကတော့ကောင်းတာတော့ကောင်းပါတယ်ကို well prepared ဖြစ်နေဆိုရင်တော့အဆင်ပြေပါပေါ့နော်တချို့ဆိုရှင်မဟုတ်အရင်ဖြစ်ချင်စောနေလေတရားမလားသွားလျှောက်ကြအမျိုးတွေပေါ့နော်အဲ့လိုမျိုးတွေကဆိုလို့ရှင်တတိထားတင်တယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဒီရဲ့ requirement တွေတေချာလည်းမဖတ်ထားဘဲနဲ့တင်ဝုန်းဆိုပြီး CV သွားတင်တယ်ဆိုလို့ရှင် HR ပြန်ပြီးအိမ်ပြန်လွတ်လိုက်မယ်ပေါ့နော်ဒီအလုပ်ခေါ်စာထဲမှာပါတဲ့သူတို့တောင်းတဲ့ document တွေဘာတွေညာတွေအကုန်လုံးပြည့်စုံဖြည့်စီပြီးမှသွားလျှောက်တာကောင်းတယ်ပေါ့နော် first impression မကောင်းကွာအဲ့လို document မစုံမနဲ့သွားရဲဆိုလို့ရှင် CV သွားတင်ကြတဲ့ကိုဖက်ကနေပြီးတော့ငါ cabin crew တယောက်ဖြစ်ပြီဆိုတဲ့အတိုင်းဟိုဝစ်စာစင်ပြီးသွားတင်တယ်ပေါ့နော် slipper နဲ့လာတာတို့ချင်းမောင်းမိနဲ့လာတာတို့တချို့ကောင်မလေးဆိုလို့ရှင်လေအဲ့လို informal ဝစ်လာကွာအဲ့လိုချင်းမောင်းမိနဲ့လာတာအားချက်ချင်းပြန်ခိုင်းတာနော်အမလေး CV ကိုအမတို့လက်ခံပြီးလို့မရဘူးဆိုပြီးအဲ့လိုမျိုးတွေပြန်လွတ်တာပေါ့နော်well grooming ဖြစ်ဖို့လိုအပ်တယ်ပေါ့နော် document check လုပ်ပြီးလို့ပြေဆုံးပြီးဆိုတော့တော့ height check နဲ့ weight check လုပ်တယ်ပေါ့နော်ပြီးဆိုလို့ရှိရင်ပထမအဆင့် interview အတွက်ရင်ခုန်လို့ရပြီပေါ့နော် short list ထဲမှာနာမည်ပါပြီးဆိုတော့တော့
fix မှာကြီးညာတာဒါမှမဟုတ်လို့ရှိရင်တို့ရဲ့ office ပေါ့နော် head office မှာတို့ site ကပ်ပြီးတော့ name list တွေကြီးညာလေးရှိရပေါ့နော် first interview ကတခါလေးကြားလို့ရှိရင်လည်း writing test ကအရင်လာရှိရတခါလေးကြားလို့ရှိရင်လည်းဒီတိုင်း pre screening မှာဘာတွေလောက်ခိုင်းလဲဆိုလို့ရှိရင်တို့အခန်းထဲမှာတို့10ယောက်ဒါမှမဟုတ်လို့ရှိရင်10ယောက်အလောက်ထိခေါ်ပြီးတော့တို့တယောက်ချင်းစီမိတ်ဆက်ခိုင်းတယ်ပြီးရင်ဆိုတို့ရှိမှအဲ့လိုလမ်းလျှောက်ခိုင်းတယ်ပေါ့နော်အဲ့လိုမျိုးလုပ်လို့ရှိရဓာတ်ပုံတွေရိုက်ထားတယ်ပေါ့နော်အဲ့လိုမျိုးဓာတ်ပုံတွေရိုက်ထားတယ်အရာလာလဲဘာညာပေါ့နော်အဲ့လောက်ပဲမေးအကယ်လို့ second interview ပါသွားပြီဆိုလို့ရှိရင် second interview မှာ writing test ဆိုလို့ရှိရင်တော့ writing test ဖြေရပေါ့နော် English စာမေးတယ်ပြီးတော့သင်ချာတွေမေးတယ် skills တွေမေးတယ်တခြားဒီ personal skills တွေတို့ဒီ problem solving skills တို့အဲ့လိုမျိုး skill နဲ့ပတ်သက်တဲ့ဟာမျိုးတွေတော့မေးတယ်အချိန်တွက်တဲ့ဟာတွေမေးတယ်ဒီ percentages တွေ count လုပ်တဲ့ဟာမျိုးတွေပေါ့နော်အဲ့ဒီcolor ဆက်တဲ့ဟာတွေပေါ့နော်အနီရောင်နဲ့ဖြောင်းနဲ့ပေါင်းရင်ဘာရတယ်လို့ပါအဲ့လိုမျိုးဟာတွေမေးတယ်ပေါ့နော်writing test online ဆိုလို့ရှိရင်ဒီနောက်တစ်ဆင့် group interview ဆိုပြီးတို့မေးလေးရှိရပါမြို့ထဲမှာနေတာကောင်းလားရွာမှာနေတာကောင်းလားကြီးလိုက်ရကောင်းလားအဲ့လိုမျိုးဟာတွေမေးရကွာနှစ်ခု compare လုပ်ရတဲ့ဟာမျိုးပဲပေါ့နော်ကျွန်တော်တို့ဆိုလို့ရှိရင် EQ နဲ့ IQ ကဘယ်ဟာကောင်းလဲဆိုတဲ့ဟာမျိုးတွေအဲ့လိုမေးရပေါ့နော်အဲ့အဆင့်အောင်သွားပြီဆိုလို့ရှိရင် final interview ပေါ့နော်တက်လီဝင် interview ဆိုပေမဲ့လေခန်းထဲဝင်လာလိုက်တာနဲ့ interview က10ယောက်လောက်ရှိရဟာအဲ့လေဟာအများကြီးပေါ့နော်ကိုတယောက်တည်းသူတယောက်တည်းအဲ့လိုမျိုးထင်ခဲ့ရပါတော့ခန်းထဲမှာ10ယောက်လောက်ရှိရပြီလားဝါပေါ့နော်အများကြီးပဲပေါ့နော်အကောင်လုံးပြုံးပြီးတော့လေပြုံးပြီးမင်္ဂလာပါ10ခေါက်လောက်အဲ့လိုမျိုးလူရှင်သူတို့အဲ့လိုထိုင်းခုံလေးပေးထားမှထိုင်းသူတို့ကစပြီးမိတ်ဆက်ကွာမိတ်ဆက်ရဖိုလိုတွေမဟုတ်ရပေါ့နော်မိခွန်းနေပြီခါလေးကြရင်လေဒီလား stupid damn question နေပြီဒီနေ့ရေဘယ်နှခွက်တောက်လဲဒီနေ့ရေဘယ်နှလီတာတောက်လဲမနှက်စားပါစားခဲ့လဲ okay ကိုဘက်ကတော့အကောင်းဆုံးဖြေရတာပေါ့ဒီအဲ့လိုမျိုးမထင်မှတ်ထားတဲ့မိခွန်းနေမေးလာဆိုရှင်ကိုကအဲ့လိုမျိုးနိုင်ဖို့လေလိုအပ်တယ်ပေါ့အများနဲ့ပြုံးပြီးဖြေနေရတာပေါ့နော်ကျွန်တော်ဆိုအရင်ပြုံးလို့လေဒီအပေါ်နှခိုင်းဇက်လိုတွေတောင်တုံနေ CV ထဲမှာပါတဲ့အကြောင်းအရာတွေထဲကမေးတယ်ပေါ့နော်ဒီ experience တွေမေးတယ်ဘာလို့လင်းမောင်လာလျှောက်တာလဲယောက်ျားလေးတယောက်အနေနဲ့ကလင်းမောင်ကကောင်းလားမကောင်းလားတယောက်ချင်းဖြေရတဲ့ interview တွေကကြားတယ်လို့ထင်တယ်ကျွန်တော်နိုင်ဝက်45မိနစ်လောက်ရှိတယ်ကျွန်တော်ဖြေခဲ့တော့ဆိုတော့စစ်စစ်ပေါက်တယ်မြေလျှောက်ခိုင်းတယ်သူတို့အခန်းထဲမှာမြေပုံရှိတယ်အဲ့မြေပုံထဲမှာလေးစိတ်ရှိရဲ့မြို့3ခုပြောဆို AKB ဆန်ပြန်တန်းနေတဲ့ destination 4ခုပြော5ခုပြောအဲ့မြို့မှာဘာရှိလဲအထင်ကြီးဘာရှိလဲအဲ့လိုမျိုးသူတို့မေးရကွာမဖြေနိုင်လဲကိစ္စမရှိဘူးကျွန်တော်မသိဘူးပေါ့နော်အဲ့မြို့ကိုအခုမှကြားဖူးတယ်မရောက်ဘူးတေးချပြန်ပြောလို့ရတယ်ပေါ့နော်နောက်တစ်ခါ announcement ယူခိုင်းတယ် final interview ပြီးသွားရင်ဆိုရှင်ကresult ထွက်လာတယ်ပေါ့ final result မှာပါတဲ့လူတွေကအဲ့စစ်စစ်ရမှာပေါ့နော်စစ်အောင်မှာဒါသူတို့ airline ပေးတဲ့ cabin crew training ကိုတက်ခွင့်ရတာပေါ့နော်အဲ့လိုစေးကြရင်ဆိုရင်တော့ bye bye ပေါ့နော်အမှန်ကြီးကောင်းလုပ်ထားတဲ့နေပေါ့နော်ရေကူးတက်ထားဖို့လိုအပ်တယ်ပေါ့နော်ရေမကူးတက်ဘူးဆိုလို့ရှိရင်ဒီ training မှာ wet drain ဆိုတဲ့ဟာရှိတယ်အဲ့ wet drain မှာလေ life jacket နဲ့ရေကူးရရဲဆိုပေမဲ့ဒီတခါလေကြာလို့ရှိရင်အလွတ်ကူရတဲ့ဟာမျိုးဒီ life jacket မှာပါပဲနဲ့အလွတ်ကူခိုင်းတာမျိုးတွေရှိတတ်တယ်ပေါ့နော်အဲ့တော့ရေကူးတက်ထားဖို့ကလည်းလိုအပ်ပါတယ်ပေါ့နော်အများကြီးပြင်ဆင်ရတယ်ပေါ့နော်အဲ့တစ်ခေါက်ရှောက်ပြရတဲ့တစ်ခေါက်နဲ့တစ်ခေါက်ကိုဟာနဲ့ကို reflection တွေပြန်လုပ်ပြီးတော့ငါဘာလုပ်နေရလဲငါဘာကြောင့်တလို့ဖြစ်တာလဲဆိုတဲ့ဟာမျိုးတွေလုပ်တတ်ဖို့လိုအပ်တယ်ပေါ့နော်တစ်ခေါက်လောက်မပါနဲ့ငိုယိုပြီးမလျှောက်တော့ဘူးဆိုပြီးအဲ့လိုမျိုးရတော့မကောင်းဘူးเนาะကွာဒါတကယ်ဖြစ်ချင်တယ်ဆိုတကယ်အဆုံးထိလျှောက်လန်းဖို့လိုအပ်တယ်ပေါ့နော်တကယ်လုံးဝလေစိတ်ထဲနေရင်ထဲနေတကယ်ဖြစ်ချင်တယ်ဆိုခါကြမှာဒီရဲ့လမ်းကိုရှောက်တင်တယ်လို့ကျွန်တော်ထင်တယ်ပေါ့နော်internet kit ပေါ့နော် internet kit ရောက်လာပြီဆိုတော့ online မှာ sharing လုပ်ပေးနေလူတွေအများကြီးရှိရပေါ့နော် YouTube ကနေပြီးတော့vlog တွေကြည့်ပြီးလေ့လာလို့ရတယ်ပေါ့နော်သူစာအုပ်တွေရေးအမှားတွေအကိုတွေရှိရပေါ့နော်အဲဒီကနေပြီးတော့အများကြီးလေ့လာလို့ရတယ်ပေါ့နော်သင်တန်းတက်လည်းကောင်းပါတယ်ဘဟုတုတာတွေအတွေ့အကြုံတွေရပါတော့ကိုယုံကြည်မှုတွေပို့ပြီးတော့ရတာပေါ့နော်အဲ့လိုမျိုးတရရောက်ကဘေးနားနေ push လုပ်ပေးရဆိုလို့ရှိရင်ကိုအတွက် motivate လည်းဖြစ်တယ်ပြီးရင်ဆိုလို့ရှိရင်စူးစမ်းချင်စိတ်လည်းပို့ဖြစ်တယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော် international airline နှစ်ခုမှရှောက်ခဲ့ဖူးတယ် Vietjet Air Emirates မှာကျွန်တော်ရှောက်ခဲ့ဖူးရပေါ့နော် Vietjet မှာတစ်ခါပဲရှောက်ဖူးရတယ်သူတို့လိုချင်တဲ့ qualification နဲ့မကိုက်ဘူးရက်ပူရမပါဘူးပေါ့နော်အဲ့ကတတတာပန်းပိုင်းဆိုယူစစ်တာပထမအဆင့်မှာကလေး Emirates မှာရှောက်ခဲ့တဲ့ဟာကြတော့ကျွန်တော်မြန်မာပြည်မှာရှောက်ခဲ့တာမဟုတ်ဘူး Latvia ကို exchange သွားတဲ့အချိန်မှာရှောက်ခဲ့တာပေါ့နော်ကျွန်တော်နှစ်ခါရှောက်ခဲ့နှစ်ခါစလုံး open day ပေါ့နော်ဒီဖက် Europe မှာနိုင်ငံတော်တော်များများ open day ခေါ်တာများတယ်ပေါ့နော် Emirates မှာပုံစံတစ်မျိုးနဲ့ခေါ်တယ်ပေါ့နော်သူက open day interview နဲ့နောက်တစ်ခါကျတော့ invite only ဆိုပြီးတော့အဲ့လိုနှစ်ခုခေါ်တယ်ပေါ့နော် open day
interview ကကြတော့ကွာ CV ကိုင်ပြီးတော့ဒီ interview လုပ်တဲ့နေ့မှာပဲတွားပြီးတော့တခါတည်းတက်ဖြည့်လိုက်လို့ရတယ်ပေါ့နော် invite only ကကြတော့ကျွန်တော်တို့ဒီ online platform ရှိတယ်သူတို့ရဲ့ Emirates website မှာပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီ account create လုပ်ပြီးတော့ကျွန်တော်တို့ document တွေ submit လုပ်ရတယ်အဲ့မှာတွားလျှောက်ရတယ်ပေါ့နော်လျှောက်ပြီးတော့ invitation letter ရမှာပေါ့နော်ကျွန်တော်တို့ assessment day လို့ခေါ်တဲ့ interview နေ့အဲ့ဒီနေ့ကိုတွားလို့ရတာပေါ့နော်မဟုတ်ဆိုလို့ရှိရင် invite မရအောင်ဆိုလို့ရှိရင်ကျွန်တော်တို့တွားလို့မရဘူးပေါ့နော် open day မှာဆိုလို့ရှိရင် round ၄ခုနဲ့ကျွန်တော်ပြောပြမယ်ပေါ့နော် first round အနေနဲ့တွား register လုပ်ရတယ်introduction video ပြရတယ်ပေါ့နော်တယောက်ချင်းစီတော့ sticker ကလေးပေးနံပါတ်လေးပေါ့နော်တယောက် small group ခွဲလိုက်တယ် small group မှာ2ယောက်တစ်ဖွဲ့ဖြစ်နေဖြစ်နိုင်တယ်3ယောက်တစ်ဖွဲ့ဖြစ်နေဖြစ်နိုင်တယ်ပေါ့နော်သူကကက်ကလေးပေးကက်ထဲမှာပါတဲ့ဟာကိုတိုင်ပင်ပြီးအဲ့နောက်မှာပါမိခုနှစ်ဖြည့်ရပြီး presentation ပြလုပ်ခိုင်းတယ်ကိုကကိုမိတ်ဆက်ရတယ် customer service experience ပြီးနိုင်ငံလာတဲ့အဲ့ဟာမျိုးတွေအကုန်လုံးပြောပြရတယ်ပေါ့နော်15မိနစ်လောက်နေခါကျမှသူကနောက်တစ် round အတွက်ပါရွေးခံရတဲ့လူတွေကိုတော့နံပါတ်ခေါ်ပြီးပြန်ခေါ်ရပေါ့နော် second round မှာကျွန်တော်ပါတယ်အရက်တိုင်းနေပေါ့လက်လံမီရဲ့ဟာမျိုးတွေပေါ့နော်212 cm မီနိုင်ဆိုလို့ရှိရင်အဆင်ပြေပေါ့နော်ပုံမှန်တော့အဲ့အဆင့် English test ဖြေရအဲ့ recruiter ပါပြောဆိုနေတော့ first round မှာတော့ English စာအဆင်ပြေပေါ့နော် English test မလုပ်တော့ဘူးပေါ့နော်နံပါတ်ခေါ်ရလူတွေတို့ကပြန်ရွေးနောက်တစ် round မှာကျတော့ group interview ပဲ group interview မှာတော့ big group 9ယောက်တစ်ဖွဲ့ဒါမှမဟုတ်6ယောက်တစ်ဖွဲ့အဲ့လိုမျိုးပြန်ခွဲလိုက်တယ်ခုနအတိုင်းပဲခက်ကလေးပြီး topic တစ်ခုပြီးအဲ့ topic ကပါလဲဆိုရှင်လင်းပုံမှာဖြစ်တဲ့သနာတွေထဲတစ်ခုပဲဖြေရှင်းခိုင်းတယ်ပေါ့နော်အကုန်လုံးဆွေးနွေးပြီးဆိုလို့ရှိရင်အဲ့ group ထဲမှာတစ်ယောက်က presentation ပြန်လုပ်ရတယ်တစ်ယောက်ကိုပြန်ရွေးရအောင်နော် leader တစ်ယောက်ပြန်ရွေးရတယ်ရွေးပြီးတော့ presentation ပြန်လုပ်ခိုင်းတယ်ပေါ့နော်အဲ့ number ခေါ်တဲ့လူတွေကကြံခဲ့ရတယ် number မခေါ်တဲ့လူတွေကပြန်ရတယ်ပေါ့ကျွန်တော်နှစ်ခါဖြည့်တဲ့အချိန်မှာပထမတစ်ခေါက်ဖြည့်တော့ကကျွန်တော်မပါအောင်ပြန်ရတဲ့ထဲမှာပါတယ်ဒုတိယတစ်ခါကကျတော့ကျွန်တော်ကြံခဲ့ပေါ့နော်3ယောက်ကြံခဲ့မှာတော့ဘာပြောလဲဆိုတော့ည3ယောက်တော့ final interview ဖြေရမယ်ဒါပေမဲ့ငါရဲ့ဒီ colleague နဲ့ပြန်တိုင်ပင်ပြီးတော့မနေ့ပြန်ချိုင်း invite မယ်အရွေးမခံအောင်ဆိုလို့ရှိရင်လည်း I'm so sorry ပေါ့နော်တော့အဲ့လိုမျိုးပြော okay ပေါ့နော်ကျွန်တော်တို့ပြောနေတော့ final interview ပါပြီဆိုပြီးတော့လေပြန်လို့ရပြီဆိုရင်ပြန်လဲပြန်ရောမကြောက်အိမ်တော်မရောက်တယ်မပါဘူးဆိုပြီးတော့ email ရောက်ချတာဟဲဘလို့ကြီးလဲပေါ့နော်သူတို့မကြိုက်တဲ့အချက်တွေတွေ့ရဖြစ်မှာပေါ့နော်အဲအားကြောင့်မပါဘူးပေါ့နော် final interview အတွေ့အကြုံတော့ကျွန်တော်စီမှာမရှိဘူးပေါ့နော်အဲဒါကတော့ကျွန်တော်ရဲ့Emirates မှာ try ခဲ့တဲ့နှစ်ခါလုံးရဲ့အတွေ့အကြုံပေါ့နော်ဒီကျွန်တော် open day ဖြည့်ခဲ့တော့လေလက်တွေကလေနိုင်ငံသေးလို့လားမသိဘူးအဖြေတဲ့လူကလေ10ယောက်13ယောက်အဲ့လောက်ပဲရှိရပေါ့နော်10ယောက်13ယောက်ပဲရှိလို့ဘယ်လားမသိဘူးနောက်ဆုံးထိပါလာမသိဘူးပေါ့နော် Emirates ကိုတော့ဖြည့်လို့ရှင် well grooming ဖြစ်ဖို့လိုအပ်တယ်ပေါ့နော်အစားအရာလို့တိတ်ရက်ပြီးတော့ကွာတရားကြောမော့နေအောင်လောက်ထားတင်တယ်လို့ထင်တယ်ပေါ့နော်ကျွန်တော်တော့ဖြည့်တော့ဆိုရှင်အဲ့ဒီလက်တွေကနင်းရမ်းကြတဲ့အချိန်မှာကျွန်တော်တို့နင်းရမ်းကြတဲ့အချိန်ဆိုနင်းနေအထူကြီးအဲ့လိုကြတဲ့အချိန်မှာဖြည့်ရတဲ့အတွက်ကြောင့်တို့သူတို့ကလိုမျိုး leisure boots တွေပါလေဆိုရှင်မင်းကလေးတွေကိုသူတို့ပေးစီရပေါ့နော်ဘာမှမပြောဘူးပေါ့နော်ပြီးရင်ဆိုတချို့မိန်းကလေးဆိုစတုံးတော့မထုံးအဲ့လိုစပင်ဖားလာနေလားအဲ့လိုမျိုးလဲသူတို့ကဘာမှမပြောဘူးပေါ့နော်ကျွန်တော်သိရတဲ့လောက်ကတော့ဒီကျွန်တော် Asia ဘက်မှာဖြေရတဲ့ interview ကနည်းနည်း strict ဖြစ်တယ်လို့ကြားရပေါ့နော်ဘန်ကောက်မှာဖြေရတဲ့ဟာတွေတို့စင်ကာပူတို့ဒီမလေးရှားတို့မှာဖြေရတဲ့ဟာတွေကနည်းနည်း strict ဖြစ်တယ်လို့ကြားဖူးတယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့အတွေ့အကြုံတွေပေါ့နော်ဒီအတွေ့အကြုံကနေပြီးတော့ဘုဟုတ္တတွေရလိုက်မယ်လို့ကျွန်တော်မျှော်လင့်နေပေါ့နော်ကိုဟာကို ready ဖြစ်ပြီလို့ခံစားရပြီဆိုခါကြမှာစပြီးရှောက်လန်းတင်တယ်လို့ကျွန်တော်တော့မြင်နေပေါ့ကျွန်တော်တော့မသိဖြစ်ချင်စောနဲ့ပဲလေတည်ရမလားဘာဖြစ်ဆိုပြီးတော့လေရှောက်တာပြီးတော့အချင်းကုန်ပြီးရှောက်တာပဲဖတ်တင်တယ်ဘာမှမဖြစ်လာဘူးเนาะပြီးတော့ကြောင့်ငွေကုန်ကြေးကြလည်းရှိရပေါ့เนาะဒီကြရင်လေ fake ဆိုမှတွေတွေ့ရအဲ့လိုမျိုးလင်းမယ်တယောက်ဖြစ်ဖို့ပတ်စံဘယ်လောက်ကုန်လဲပေါ့เนาะအပီစီဘယ်လောက်ကျလဲလို့ပါတော့ညာတော့အဲ့လိုမျိုးမေးရပေါ့เนาะအဲ့ဟာတွေကလေချပြန်ပြီးစဉ်းစားကြည့်လိုက်လို့ရှင်လေရုပ်တည်မရှိဘူးပေါ့เนาะကိုပြင်ဆင်တယ်လို့ကုန်ကြနိုင်တယ်ပေါ့เนาะဆန်လုံးဝမကုန်ကြတာမဟုတ်ပေါ့เนาะဘာလို့ဆို document တွေပြင်ဆင်ရတယ်ဝတ်စားတွေပြင်ဆင်ရတယ် makeup တွေရှိရပြီးခါကျတော့သွားလာရတဲ့ key တွေရှိရပြီးတော့တင်တန်းတက်တယ်ဆိုရင်တင်တန်းကြီးတွေကလည်းရှိရပေါ့เนาะအဲ့ဟာမျိုးတွေကလည်းကုန်ကြနိုင်တယ်ပေါ့เนาะလစာဘယ်လောက်ရလဲ part time လုပ်လို့မရဘူးလားတော့အဲ့မျိုးကြီးမေးရပြီးရင်ဆိုလို့ရှိရင်9တန်းပဲရှိသေးတယ်10တန်းပဲရှိသေးတယ်လင်မောင်လျှောက်လို့ရလားပြည်တွင်း airline ဆိုရင် သက် session တွေပြီးမှလျှောက်လို့ရတယ် international airline ဆိုရှင်22နှစ်ပြီးမှလျှောက်လို့ရတယ်ပေါ့နော်အဲ့အသက်ကန့်သက်ချက်ထဲမှာဝင်မှသူက CV တွေကိုလက်ခံတယ်ပေါ့နော်အများကြီးပေါ့နော်တကယ်တမ်းတော့ဒီရဲ့ cabin crew
ဒီ career ကိုရှောက်လန်းမယ်ဆိုလို့ရှိရင်လေးလာစရာတွေပြင်ဆင်ရတဲ့အပိုင်းတွေအများကြီးရှိရပေါ့နော်လူတွေကလေ cabin crew လေအဲ့လိုကြောမော့ပြီးတော့လှပပြီးတော့လေစိတ်မှလမ်းလျှောက်တာတို့ပြီး hi welcome board အဲ့ဒီပဲများတော့အဖြစ်မြင်ကြပါပြင်ဆင်ရတဲ့ဟာတွေအများကြီးပေါ့နော်အရင်စိတ်ရောလူရောဘယ်လိုမျိုးနစ်ပြီးတော့လောက်ရတဲ့အလုပ်ဖြစ်တယ်ပေါ့နော် under the pressure ပေါ့နော်တော့ cabin pressure ထဲမှာလောက်ရပဲမဟုတ်နော်ဒီရဲ့ခီးတဲ့တွေရဲ့ပေးတဲ့ pressure တွေရောအလောက်ကပေးတဲ့ pressure တွေအောက်မှာတို့ကအများကြီးလောက်ရဆိုတော့လေအများကြီးစိတ်ပိုင်းဆိုင်ရာရောအရင်ပြင်ဆင်ထားဖို့လိုအပ်တယ်ပေါ့နော်ကျွန်တော်လေနောက်ပိုင်းကျမေးထမလျှောက်တော့ဘူးလားဘာလို့မေးရတော့အရင်ဖြစ်ချင်တဲ့အရာဆိုတာကျတော့ခွင့်တာလို့ရှိရင်တော့ trying ချင်ပါတယ်ပေါ့နော်လက်ရှိမှာရှောက်နေတဲ့ career မှာပဲပို့ပြီးတော့အကောင်းဆုံးဖြောင်းလို့လုပ်မယ်လို့သုံးဖြတ်ထားတယ်ပေါ့နော်အဲ့တော့ cabin crew ကိုတော့တော်တော်လေးပြန်ပြီးစဉ်းစားရမယ်ပေါ့နော်ကျွန်တော်ကြုံခဲ့တဲ့ဟာလေးပြန်မျှဝေပေးရဖြစ်ပါတယ်မေးချင်တာလေးရှိရဲဆိုလို့ရှိရင်ဒီ comment box မှာရေးထားလို့ရပါတယ်ကျွန်တော်ရဲ့ channel ကိုလည်း subscribe လုပ်ပေးပါအားလုံးကျေးဇူးတင်ပါတယ် bye bye နေကောင်းအောင်နေပါ